ကျွန်တော်ကခေါ်ပြီးတော့ခုမခေါ်ပေးခင်ခေါ်ပေးခင်ခုခေါ်လိုက်ပြီခေါ်ပါလေဆိုတာကိုခေါ်နေမင်းနဲ့လာပြီးတော့ပြောနေတာကျွန်တော်ကခေါ်လိုက်ပါခေါ်ပါလေခေါ်ပါလေခေါ်ပါလေဆိုတာကိုခေါ်နေမင်းနဲ့လာပြီးတော့ပြောနေတာကျွန်တော်ကခေါ်လိုက်ပါခေါ်ပါလေဆိုတာကိုခေါ်နေမင်းနဲ့လာပြီးတော့ပြောနေတာကျွန်တော်ကခေါ်လိုက်ပါခေါ်ပါလေဆိုတာကိုခေါ်နေမင်းနဲ့လာပြီးတော့ပြောနေတာကျွန်တော်ကခ
好嘞，这好嘞，天阿这贝天列阿贝巴，列巴，结束吧，结束结束吧，吧，怎结么束吧，样？怎么样？毛嘞，得先去录音，毛嘞，得先去毛录嘞，音，毛嘞，我毛有嘞，买呀，得宝先去录音，毛嘞，得先去录音，毛嘞，得先去录音，毛嘞，我有买呀，宝宝。啥货嘞？听嘛，下啥午货嘞，嘛？下谁下午货？嘞，下啥午货嘞，嘛？下午嘛，顶下啥货顶嘛？下啥货嘛？顶下什么顶啥下货啥没货有嘛？吧？没有吧？ဒီမှာဒီဝဲနေရတာ
มาดูเลยอะไรมาดูเลยอะไรมาหน้าจี้อะมาหน้าจี้ก็เดี๋ยวก็มาหน้าจี้จบนะเดี๋ยวจะจี้บอกแล้วไม่หนาบยาวเลยไม่จี้แล้วไม่จี้แล้วไม่จี้แล้วชิดเดี๋ยวมาจ้าวละจ้าวไปเลยจ้าวจ้าวไป ฟันนี่อ่ะติดสาชีอยู่จุมาเว้ยเผ็ดๆจิโอเคโหไปติดจาไปติดจาไปเรียนมันเรียนมันเอาละจ้องเนี่ยเปลี่ยนโกดิโชว์มาโชว์มาอยู่จุมาเต็นน่ะอยู่จุมาเต็นน่ะอยู่จุมาเลยไปจันเนี่ยมันไม่จ้าหรอกครับโหอ่ะโหอ่ะเฟลเลยไม่ได้ติดตัวติดตัวอยู่จุมาอ่ะอยู่เลยครับ
အဲ့တော့ဒီဘက်ကနေအပေးကြတယ်ဆရာလေးပြည့်တဲ့မာဂပြည့်တဲ့အားလုံးလည်းယေရှုအထူးပါလို့ပြောချင်ပါတယ်ပြည်တွင်းကောပြည်ပါရောဘယ်နေရာဒေသဖြစ်ဖြစ်အပေးကြတယ်ဆရာလေးပြည့်တဲ့အကုန်လုံးကိုယေရှုပါလက်ပြောလည်းအပေးကြပါနောက်လာတဲ့မှာလည်းရှင်ကောင်းလေးတစ်ပုဒ်ကိုထွက်ပါမယ်အားလုံးပဲဆောင်းမယ်ယေရှုအပေးကြပါလို့ပြောချင်ပါတယ်ဒီညအတွက်တော့အားလုံးပဲကိုနိုင်ပါလိုက်ကလေးနားပါမယ်ထမင်းစားတော့တားရင်စားနေမယ်ခေထမင်းတော့စားတော့မယ်တဒါ8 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 8